အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ့်ဖနက်ကတော့ Nike Stussy Collab Release Item တွေကတစ်ခုဖြစ်တဲ့ Nike Stussy Air Force One Fossil Stone Colorway ဖြစ်ပါတယ်ဒီဖနက်ကို2020ဒီဇင်ဘာ12ရက်နေ့မှာ release လုပ်ခဲ့တာဖြစ်ပြီးတော့ retail ဈေးကတော့ဂျပန်ယန်15400ဖြစ်ပါတယ် box ရဲ့ colorway ကအဖြူနဲ့နေအောင်ဖြစ်ပါတယ်ဒီ Stussy tag လေးကဒီ Fossil Stone colorway က Stussy story မှာပဲ exclusive အနေနဲ့ထွက်တာဖြစ်တဲ့အတွက်ဒီ Stussy tag လေးပါပါမယ် box ရဲ့ဘယ်ညာမှာ Stussy တစိမ့်ကိုဘယ်ညာအနီအောင်စလုံးနဲ့ထည့်ထားပါတယ်โอเคကျွန်တော်အထက်ကဖနက်ကိုဆက်ပြီးကြည့်ရအောင်အရင်ဆုံးအနေနဲ့ကျွန်တော်ဒီမှာတွေ့ရတာက shoe paper ပေါ့နော် shoe paper ဒီကောင်ကဘာပုံကို print လုပ်ထားလဲတော့ကျွန်တော်လည်းမသိပါဘူးโอเคသူကနှစ်ထပ်ပါတယ်ဒါကနောက်တစ်ထပ်ဖြစ်ပါတယ်ဒီဖနက်ရဲ့ပထမဆုံးထူးခြားချက်ကတော့ဖနက်မှာသုံးထားတဲ့ material ကဖနက်ကြိုးကအစားပေါ့နော်ဖနက်တစ်ခုလုံးရဲ့80%လောက်ကို hand fabric ကိုဦးစားပေးပြီးတော့အသုံးပြုထားတာဖြစ်ပါတယ် hand ဆိုတာကအားလုံးသိတဲ့အတိုင်းစေးကြောင်းအနွယ်ဝင်ဂုံလျှော်ပင်တစ်မျိုးဖြစ်ပြီးတော့အဝတ်စားတွေဖနက်တွေစတဲ့လူသုံးကုန်ပစ္စည်းတွေအထိစီးပွားဖြစ်ထုတ်လုပ်နိုင်တဲ့ဂုံချမ်းတစ်ခုဖြစ်ပါတယ်ရှေ့တိုးဘောက်စ်ရဲ့အလဲနေရာလေးမှာ Stussy logo ကို detail အနေနဲ့ stitching လုပ်ပြီးတော့ထည့်ပေးထားတယ်ဒီဖနက်ရဲ့ရှာမှာ Nike swoosh logo ရဲ့ Stussy ရဲ့ wall toe ရဲ့ကို tag အနေနဲ့ထည့်ပေးထားတယ်ဒီဖနက်အတွင်းပိုင်းကလေသာတွေကတော့တော်တော်လေးကောင်းတယ်ရှာနောက်ကလေသာရဲ့ဒီဖနက်ဒီအတွင်းပိုင်းကလေသာတွေကတော်တော်လေး soft ဖြစ်ပြီးတော့တော်တော်လေးမိုက်တယ်ဖနက်ရဲ့အနောက်ဖက်ဟီးမှာ hem ချီမြင်တွေကို downlight အလှဆင်ထားပြီးတော့ Stussy logo ငွေအောင်တစ်စိမ့်တစ်ခုကိုထည့်ပေးထားပါတယ်လုံးဝမိုက်တဲ့အချက်တစ်ခုကတော့ဒီ Nike swoosh ကိုခိုင်းလိုမျိုး leather ထည့်ထားတာမဟုတ်ဘဲနဲ့ဒီ hem fabric ကိုပဲ swoosh တစ်ခုလုံးကို stitching လုပ်ပေးထားတာဖြစ်ပါတယ်ဒီချက်ကတော်တော်လေးကိုမိုက်ပါတယ်ဒီဖနက်ကလက်ရှိ resale ဈေးရန်3500ရဲ့အပေါ်မှာရှိနေပြီးတော့ colorway နဲ့ material တွေကကြည့်ရတဲ့သူရဲ့အမြင်မှာ premium ဆန်တဲ့ခံစားချက်ကိုရပါတယ် quality တွေအတွက်ကတော့ဝယ်ထားတဲ့ဖနက်တရန်လို့ထင်ပါတယ် okay အားလုံးကိုကျေးဇူးတင်ပါတယ်